This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter, 17.79 megahertz at 8:30 a.m. and 25 meter, 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အတံလွတ်ဌာန Radio NUG ကိုမန္တလေး၈နိုင်ခွဲမှာလိုင်းတူ6မီတာ19.9 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆုံကြပါစေ။အခုချိန်ကစပြီး Radio NUG Season 2ကိုဓာတ်ရိုက်အတံလွတ်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပဲစစ်အာဏာရှင်ဘေးဒုက္ခနဲ့ကင်းဝေးပြီးကိုယ်စိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သားတွေကဆွတောင်းမြတ်တာပို့သလိုက်ရပါတယ်ခင်ဗျာအခုချင်းအစပြီးရေဒီယိုအန်ယူဂျီရဲ့မနက်ခင်းသတင်းများကိုຫນွေဦးမောင်မှဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာယခုချိန်ကစပြီး Radio NUG မနက်ခင်းပြည်တွင်သတင်းများကိုဖတ်ကြားတင်ပြပေးပါရမယ်။ကျွန်တော်ကတော့ຫນွေဦးမှာပါခင်ဗျာ။စာရေးဆရာညီပုလေးကွယ်လွန်မှုအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်များဝန်ထမ်းကြောင်းစကားဆိုခဲ့တဲ့သတင်းပဲဖြစ်ပါတယ်။စာရေးဆရာညီပုလေးကွယ်လွန်မှုအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်များကဝန်ထမ်းကြောင်းစကားဆိုခဲ့ပါတယ်။ဇွန်လ21ရက်နေ့မှာကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရင်မွန်ကယခုလိုဆိုခဲ့ပါတယ်။မာစေတာစေအသက်ရာကျော်ရှိအရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ကိုအောင်ရမယ်မနစ်ကကျွန်တော်မွေးနေ့မှာဆရာညီပုလေးအဲ့တလုံးမွေးနေ့ဆူတောင်းလှမ်းပို့ခဲ့တာသတိရတယ်တိုင်းပြည်ကောင်းရာမွန်ရာကိုအမြဲလိုလားတဲ့လူထုမိသားစုဝင်တဦးဆုံးပါသွားတဲ့အတွက်နှမျောသက်သက်ဖြစ်ရပါတယ်အရေးတော်ပုံအောင်တဲ့အထိကျွန်တော်တို့ဆက်လက်ချီတက်ပါမယ်အကြောင်းကတိပြုပါတယ်အကိုကောင်းရာမွန်ရာရောက်ပါစေလို့ဝင်ကြီးကဆိုထားပါတယ်လူထုတော်အမာနဲ့လူထုဦးလာတို့ရဲ့အငဲဆုံးသားစာရေးဆရာညီပုလေးဟာဇွန်လ21ရက်မနက်ပိုင်းမှာနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်ဆရာညီပုလေးနိုင်ငံရေးသမားစာရေးဆရာကွယ်လွန်ကြောင်းကြားသိရသည့်အတွက်မိသားစုနဲ့ထပ်တူကြေကွဲဝမ်းနည်းရပါတယ်မြမစာပေအမှုပညာလောကအတွက်တာမကနိုင်ငံရေးရည်တည်ချက်ဖြတ်သန်းမှုတန်ဖိုးများကဆရာရိတ်ထုတ်ခဲ့တဲ့မှတ်ချက်တွေအဖြစ်ခြံရိပ်ခဲ့ပါပြီဆရာကောင်းရာဘုံဘဝမှာအေးချမ်းစွာနားခိုနိုင်ပါစေလို့နိုင်ငံသားရေးဝန်ကြီးတော်စင်မအောင်ကလည်းဆိုထားပါတယ်။စာရေးဆရာညီပုလေးဟာလူထုဦးလှအမိလူထုတော်အမတို့ရဲ့ကျစ်စမမြောက်သားငယ်ဖြစ်ပြီးစာပေအမှုပညာနယ်ပယ်မှာထင်ရှားသူတူလည်းဖြစ်ပါတယ်။အမျိုးသားစာပေစုကိုထက်မြက်သောဓာတ်သားပေါ်ကချူမြမြပြားရည်ဆက်စာအုပ်ဖြင့်ရရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းအီတလီနိုင်ငံသားကြီးနှင့်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတာဝန်ရှိသူတို့နှင့်တွေ့ဆုံ၍စစ်ကောင်စီအပေါ်စစ်လက်နက်နှင့်အသုံးဆောင်ပစ္စည်းများဖျက်တောက်တားဆီးနိုင်ရေးဆွေးနွေးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းအီတလီနိုင်ငံသားကြီးနှင့်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတာဝန်ရှိသူတို့နှင့်တွေ့ဆုံ၍စစ်ကောင်စီအပေါ်စစ်လက်နက်နှင့်အသုံးဆောင်ပစ္စည်းများဖျက်တောက်တားဆီးနိုင်ရေးဆွေးနွေးခဲ့တယ်လို့ဇွန်လ21ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကအသိပေးဆိုထားပါတယ်။လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းသည်အီတလီနိုင်ငံသားကြီးနှင့်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာန၏ Deputy Director General, Principal Director for Asia, Oceania and Antarctica, Directorate General for Globalization ဖြစ်သူ Alexandra Schiavo, Italia Bermania ACME ဥက္ကဋ္ဌဖြစ်သူ Anto Scotti, Cecilia Brigido နှင့်ဇွန်လ19ရက်နေ့တွင်အီတလီနိုင်ငံရောမမြို့ရှိနိုင်ငံသားကြီးနှင့်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနရုံးခန်းတွင်တွေ့ဆုံခဲ့တယ်လို့ဖော်ပြပါတယ်။နှစ်ဖက်တွေ့ဆုံရမှာ1ဘုံမုံထိရောက်မှုရှိသောဇီးပွားရေးပိတ်ဆို့မှုများလှုပ်ဆောင်သွားနိုင်ရေးနှင့်အကြမ်းဖက်ဆဲအုပ်စုထံစီးဝင်နေသောငွေကြေးစီစဉ်မှုလမ်းကြောင်းများတားဆီးဆောင်ရွက်နိုင်ရေး2စစ်လက်နက်နှင့်အသုံးဆောင်ပစ္စည်းများဖျက်တောက်တားဆီးနိုင်ရေး3ပြစ်ဒဏ်ကင်းလွတ်နေမှုအပေါ်ရပ်တန့်ကတရားဥပဒေအရအရေးယူဆောင်ရွက်နိုင်ရေးတို့ကိုဆွေးနွေးခဲ့ကြပါတယ်။ဒါအပြင် NUG ကိုမြန်မာနိုင်ငံ၏အစိုးရအဖြစ်အသိအမှတ်ပြုမှုရရှိစေရေးကူညီပေးရန်လူသားချင်းစာနာမှုဆိုင်ရာအကူအညီများတိုးမြှင့်ကူညီပေးရန်အနာဂတ်ဖက်ဒရယ်နိုင်ငံထူထောင်ရေးလုပ်ငန်းစဉ်များတွင်လိုအပ်နေသောဤပညာအကူအညီနှင့်ပညာတော်သင်အစီအစဉ်များကိုတိုးမြှင့်ဆောင်ရွက်ပေးရန်စသည်တို့ကိုလည်းလူ့ခွင့်ရေးဆိုင်ရာဝန်ကြီးကတောင်းဆိုခဲ့ပါတယ်ခင်ဗျာ။
ဆက်လက်ပြီးကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲတရားရေးဝန်ကြီးကတက်ရောက်ခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး19မြင်းဆောင်2023ကိုဇွန်လ21ရက်နေ့ကကျင်းပခဲ့ပါတယ်။အစည်းအဝေးမှာကြာကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးမှအဖွဲ့အမှစကားပြောကြားခဲ့ပါတယ်။ဆက်လက်ပြီးဝန်ကြီးဌာနများမှဌာနနှင့်သက်ဆိုင်သည့်များကိုပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒ၊လမ်းညွှန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်အခက်အခဲများနှင့်ပတ်သက်၍သိရှိလိုသည့်များကိုမေးမြန်းခဲ့ကာဝန်ကြီးဌာနမှတာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။တွေ့ဆုံပွဲသို့ပြည်ထောင်စုဝန်ကြီးဦးသိန်းဦးမှဦးဆောင်ကအမြဲတမ်းအတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။ဆက်လက်ပြီးပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအလုံသမားရေးရာကော်မတီမှຫນွေဦးဒေါ်လန်ရေးကိုအထောက်အပံ့ဖြစ်စေမိလုပ်ငန်းအစီအစဉ်များအားအကောင့်တဲပေါ်ဆောင်ရွက်နိုင်ရေးညှိနှိုင်းဆွေးနွေးခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအလုံသမားရေးရာကော်မတီသည်ရေဦးတော်လန်ရေးကိုအထောက်ပံ့ဖြစ်စေနိုင်ပြီးလုပ်ငန်းအစီအစဉ်များအားအကောင့်အထည်ပေါ်ဆောင်ရွက်နိုင်ရေးနဲ့နိုင်ငံတကာအကူအညီများရရှိနိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရစီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနမှတာဝန်ရှိသူများနဲ့ဇွန်လ20ရက်နေ့တွင်တွေ့ဆုံဆွေးနွေးခဲ့တယ်လို့သတင်းရရှိပါတယ်။ဆွေးနွေးပွဲတွင်အလုံသမားရေးရာကော်မတီအတွင်းရေးမှူးဒေါက်တာခင်မကြီးကတွေ့ဆုံဆွေးနွေးခြင်းရည်ရွယ်ချက်အားရှင်းလင်းပြောကြားခဲ့ပါတယ်။ထို့နောက်ပြည်ထောင်စုဝန်ကြီးဒေါက်ခင်မမမျိုးကတွေ့ဆုံဆွေးနွေးရန်ဖိတ်ကြားမှုအတွက်ကျေးဇူးတင်ရှိကြောင်းယခုလိုပုံမှန်တွေ့ဆုံဆွေးနွေးမှုမှတဆင့်လက်တွေ့အကောင့်တဲပေါ်ဆောင်ရွက်နိုင်ပြီးလမ်းစာများတွေ့လာနိုင်ပြီးဖြစ်ကြောင်းရှေ့ဆက်ပူးပေါင်းဆောင်ရွက်သွားနိုင်ပြီးကဏ္ဍများရှိလာမည်ဟုလည်းယုံကြည်ပါကြောင်းနှုတ်ခွန်းဆက်စကားပြောကြားခဲ့ပါသည်။ထို့နောက်တက်ရောက်လာသူများက CDM များနိုင်ငံရေးတက်ကြွလှုပ်ရှားသူများနဲ့စစ်ပေးဆောင်ပြည်သူများအတွက်အလို့အကန့်အခွင့်အလမ်းများရရှိနိုင်ရေးအစည်းအဝေးများຫນွေဦးဒေါ်လန်ရေးကိုအထောက်ပံ့ဖြစ်စေနိုင်ပြီးလုပ်ငန်းအစီအစဉ်များအားအကောင့်တဲပေါ်ဆောင်ရွက်နိုင်ရန်နိုင်ငံတကာအကူအညီများရရှိနိုင်ရန်နဲ့ချိတ်ဆက်လှုပ်ဆောင်သွားမည် fundraising ဆိုင်ရာကိစ္စရပ်များအပေါ်အပြန်အလှန်ညှိနှိုင်းဆွေးနွေး၍ရှေ့ဆက်လုပ်ငန်းစဉ်များနဲ့ဆက်လျင်းသည့်သဘောတူညီမှုများချမှတ်နိုင်ခဲ့ကြပါသည်။အစည်းအဝေးသို့အလုံသမားရေးရာကော်မတီအတွင်းရေးမှုနှင့်အဖွဲ့ဝင်များစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးနှင့်တာဝန်ရှိသူများပါဝင်တက်ရောက်ခဲ့ကြပါသည်ခင်ဗျာ။ဆက်လက်ပြီးအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခတ်မှုကြောင့်အသက်ဆုံးပါသွားကြသူများ၏ကြံရစ်သူမိသားစုများကိုစိတ်ခွန်အားပေးခြင်းအစီအစဉ်များဆောင်ရွက်ခဲ့တဲ့တဲ့နယ်ကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခတ်မှုကြောင့်အသက်ဆုံးပါသွားကြသူများ၏ကြံရစ်သူမိသားစုများကိုစိတ်ခွန်အားပေးခြင်းအစီအစဉ်များဆောင်ရွက်ခဲ့တယ်လို့ဇွန်လ21ရက်နေ့မှာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကအသိပေးဆိုပါတယ်။လေကြောင်းတိုက်ခတ်မှုကြောင့်အသက်ဆုံးပါသွားကြသူများ၏ကြံရစ်သူမိသားစုဝင်များအထူးသဖြင့်အိန်းအောင်ဦးစီးအမျိုးသားနဲ့တာသမီဆုံးရှုံးခဲ့ရသည့်အိန်းအောင်ရှင်အမျိုးသမီးများမှကြီးမားသည့်စိတ်ဒဏ်ရာကိုခံစားနေကြရပါတယ်။ရင်းတို့သောအခြေအနေတွင်ထိခိုက်ခံစားနေရသည့်အမျိုးသမီးများ၏တောကပရိဒေဝများကိုတတ်တာရော့ပါစေရန်အလို့ငါဇေယျတော်အရှင်ထာဝရနှင့်စိတ်ပညာရှင်များကိုဖိတ်ကြား၍စိတ်ခွန်အားပေးခြင်းကိုမြေပြင်တောင်ဝန်ခံများနှင့်ချိတ်ဆက်၍နှစ်ရက်တာဆောင်ရွက်ပေးခဲ့ပါတယ်လို့ဆိုပါတယ်။ပထမရက်တွင်ဇေယျတော်အရှင်ထာဝရကပဇီကြီးကျေးရွာရှိကျန်ရစ်သူမိသားစုဝင်များအားစိတ်ခွန်အားဖြစ်စေမိတရားတော်များချီးမြှင့်၍အားပေးစကားများပြောကြားခဲ့ပြီးဒုတိယရက်တွင်ကျန်ရစ်သူအိမ်တော်ရှင်အမျိုးသမီးများအတွက်အမျိုးသမီး psychologist ကနှစ်သိမ့်ဆွေးနွေးခြင်းနဲ့စိတ်ခွန်အားပေးခြင်းတို့ကိုဆောင်ရွက်ခဲ့ကြပါသည်။အဆိုပါစိတ်ခွန်အားပေးခြင်းအစီအစဉ်ကိုဇေယျတော်အရှင်ထာဝရ mind healers စိတ်ခွန်အားပေးသူများအဖွဲ့မှဒိုင်းမင်ပေါ်မှ psychological support ပညာရှင်များပူးပေါင်း၍ဆောင်ရွက်ပေးခြင်းဖြစ်ပါသည်။အကြမ်းဖက်စက်ကောင်စီတပ်ကစကိုင်းတိုင်းဒေသကြီးကန့်ဘလူးမြို့နယ်အတွင်းရှိပဇီကြီးကျေးရွာကိုဧပြီလ17ရက်နေ့တွင်လေကြောင်းမှလူမဆန်စွာတိုက်ခတ်ခဲ့မှုကြောင့်ဂဝင်ဆောင်မိခင်နှင့်ကလေးတငယ်များအပါအဝင်အပြစ်မဲ့ပြည်သူ158ဦးသေဆုံးခဲ့ပြီးပြင်းထန်စွာဒဏ်ရာရရှိသူ32ဦးရှိခဲ့ပါတယ်ခင်ဗျာ။ဆက်လက်ပြီးမဟာမိတ်ပူးပေါင်းတများကရင်းနဲ့တန်ဖြူစီရဲ့ကြားပြည်ထောင်စုလမ်းမကြီးပေါ်နေစဉ်လုံခြုံရေးရယူစောင့်ကြည့်စစ်ဆေးနေတဲ့တတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မဟာမိတ်ပူးပေါင်းတများကရင်းနဲ့တန်ဖြူစီရဲ့ကြားပြည်ထောင်စုလမ်းမကြီးပေါ်နေစဉ်လုံခြုံရေးရယူစောင့်ကြည့်စစ်ဆေးနေတယ်လို့ဇွန်လ21ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ကတတင်းထုတ်ပြန်ပါတယ်။
မုံကြီးနဲ့ရင်းမြုံနဲ့တန်ဖြူစေရမြို့ကြားချီမော်လမြိုင်ရေးတဝဲအမတ်ရှိပြည်တော်စုလမ်းမကြီးပေါ်မော်တော်ယာဉ်သွားမှုနဲ့ပတ်သက်ပြီးကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ကြောင်းများနဲ့အထူးစစ်စင်ရေးတပ်ဖွဲ့ SOF တို့ပူးပေါင်းကာနေစဉ်မပြတ်လုံခြုံရေးရယူစောင့်ကြည့်စစ်ဆေးလျက်ရှိတယ်လို့ဖော်ပြပါတယ်။ဇွန်လ18ရက်နေ့ကစတင်ပြီးပြည်တော်စုလမ်းမကြီးတစ်လျှောက်တွင်နှစ်နေရာခွဲ၍စစ်ဆေးလျက်ရှိရာဇွန်လ18ရက်နေ့တွင်စစ်ဆေးမှုပြုလုပ်ရမှတဆင့်ရန်သူတပ်နဲ့ဆက်နွယ်သူ၄ဦးကိုဖမ်းဆီးရမိခဲ့ပြီးအရေးယူဆောင်ရွက်နိုင်ရန်ဆောင်ရွက်လျက်ရှိတယ်လို့သိရရှိပါတယ်။မဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်များအနေဖြင့်အမတ်ရှိပြည်တော်စုလမ်းမကြီးတစ်လျှောက်ပုံမှန်စစ်ဆေးရေးပြုလုပ်သွားမည်ဖြစ်ပြီးခရီးသွားမိဘပြည်သူများအနေဖြင့်ပူးပေါင်းဆောင်ရွက်ပေးပါရန်အသိပေးကြေညာထားပါတယ်ခင်ဗျာ။နောက်ဆုံးသတင်းအနေနဲ့ကတော့အကြမ်းဖက်စစ်အုပ်စုကဖမ်းဆီးထိန်းသိမ်းပြီးနောက်စစ်ကြောရေးတွင်တပ်ဖြတ်ခံရသူများထဲတွင်အမျိုးသား88ဦးပါဝင်ကမန္တလေးတိုင်းမှာအများဆုံးတိတ်ဆုံးခဲ့ရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဇွန်လ21ရက်နေ့မှာနိုင်ငံရေးအကျဉ်းသားများကုညီဆောက်ချောက်ရေးအသင်းမှကောက်ယူထားသောတရင်အချက်အလက်များအရအကြမ်းဖက်စစ်အုပ်စုကဖမ်းဆီးထိန်းသိမ်းပြီးနောက်စစ်ကြောရေးတွင်တပ်ဖြတ်ခံရသူများထဲမှအမျိုးသား88ဦးပါဝင်ကမန္တလေးတိုင်းမှာအများဆုံးတိတ်ဆုံးခဲ့ရတယ်လို့သိရပါတယ်။2022ခုနှစ်ဖေဖော်ဝါရီလမှ2023ခုနှစ်ဇွန်လ21ရက်နေ့အထိနိုင်ငံတော်ဝန်အကြမ်းဖက်စစ်အုပ်စုကဖမ်းဆီးထိန်းသိမ်းပြီးနောက်စစ်ကြောရေးတွင်တပ်ဖြတ်ခဲ့သူအရေအတွက်မှာအမျိုးသမီး3ဦးနဲ့အမျိုးသား88ဦးစုစုပေါင်း62ဦးရှိပြီးမန္တလေးတိုင်းမှာ20ဦးဖြင့်အများဆုံးတိတ်ဆုံးခဲ့ရပါတယ်လို့ဆိုပါတယ်။စကြောရေးတွင်တပ်ဖြတ်ခံရသူများမှာ2022ခုနှစ်ဖေဖော်ဝါရီလမှဒီဇင်ဘာလအထိ45ဦး2022ခုနှစ်တွင်32ဦးနှင့်2023ခုနှစ်ဇန်နဝါရီလမှဇွန်လ21ရက်နေ့အထိ14ဦးသေဆုံးခဲ့ရပါလိမ့်ခင်ဗျာ။ယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောင်မင်းတီဟန်ကပေးပို့ပေးထားတာဖြစ်ပါတယ်။ရေဒီယိုအန်ယူဂျီမှာဆက်လက်အတန်းလွှင့်နေပါတယ်အခုတခါတော်လန်ကပြအနေနဲ့ကပြဆရာနေသွင်းတိုင်းရေးသားတဲ့နိုင်ငံတော်အချင်းချုပ်လို့အမည်ရတဲ့တော်လန်ရေးကပြကိုကျွန်တော်ຫນွေဦးမမရွတ်ဖတ်ပေးထားပါတယ်ခင်ဗျာနိုင်ငံတော်အချင်းချုပ်လွယ်အိတ်ခဲနံပေဒံမိုးကာတီပလာစာအုပ်ကခကကငါတင်ရုတ်တအတန်းတတငယ်ချင်းတစိုက်ခင်နိုင်ငံတော်အလံကြောင်းတက်ခေါလောင်းတန်မုတ်စေတန်ဘောလုံးကွင်း APCD EFG ရောင်စုံခဲနမြစီးနေဝါရေစေစီစေစီးနေဝါအမေတို့တိုင်းပြီမမဝဝထထကစဘာရွှေဝါဝင်းပါစိသူကောင်းမှာတဲ့တပင်းညိုငါကောင်းမှာတဲ့တပင်းညို Twinkle Twinkle Little Star Tan Cry ပုပ်ပါနှစ်တောင်အခေါင်မြင့်ဖျားသူစိတ်ပူပါဝိလိတိတာဗိုလ်ချုပ်အောင်စမ်းနေတကွကြာဆုံးလေပြီးတော့အာစာနေကောင်းဆောင်များကိုအလေးပြုရင်နေမြေတရားမြတ်တာလွတ်လပ်ခြင်းနဲ့မသွေကဘာတချမ်းကကံများပညာရေးဖြင့်ခမေဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကြီးပညာရေးဝဲသည်မရှိငှက်သွင်းပြန်ကြွမတတ်သောတေခြင်းစစ်ပြေလံမျက်ရည်သွေးငပြောဦးမိုးကာတဲတနတ်ဘုံပုံချင်းရန်နမီခိုများအယိုးစုများကျွဲတိန်နွားတိန်များလေရင်ပြန်များစင်တဖက်ကျွဲတဖက်ခြေတဖက်လက်တဖက်မီးနှစ်ဖုတ်ဖုတ်ကျေးလက်မသေးထမင်းမသေးဟင်းတစ်ဥတစ်ဖုကြာဆုံးလေပြီးတော့ຫນွေဦးကျေများကိုအလေးပြုရင်ကပါမကြည့်ဘူးကပါတဖက်ကတားများပညာရေးဝေးသည်မရှိနေသွင်းနိုင်ဆလဘီထုံးလွှင့်ပေးမှာကတော့တော်လန် SC အနေနဲ့အောင်ဝေးရေးသားပြီးလွတ်လပ်ຫນွေဦးဖတ်ကြားထားတဲ့
တိုက်ပွဲထံမှအောင်ပွဲစီတိုးလို့အမိရတဲ့တော်လန်အစဲကိုတင်ဆက်ပေးပါမယ်ခင်ဗျာ။တိုက်ပွဲထံမှအောင်ပွဲစီတို့တိုက်ပွဲရှိရင်အောင်ပွဲရှိတယ်။အောင်ပွဲဆိုတာတိုက်ရဲသူတွေအတွက်ပဲဖြစ်တယ်။ဆရာစောစောအောင်ပြောခဲ့ဘူးတယ်။သူ့ရဲ့ဝေဝေကြီးကြီးဝတ္ထုထဲမှာရေးခဲ့တဲ့အရေးသားတွေပါ။နိုင်ငံဟာဖျားနေတယ်နာတာရှိပေါယောဂါရနေတယ်အဲ့ဒါစာပေအနုပညာကပျောက်ကင်းအောင်ကုသကဲတင်ရမယ်အဲ့ဒီတော့စာပေအနုပညာကလုပ်ငန်းတာဝန်၃ခုကိုယူရလိမ့်မယ်တစ်ခုကနှစ်သက်ကြည်နုမှုရတ္တပေးဖို့ဒုတိယကအမှားအမှန်ခွဲခြားပြတ်တာညွန်ကြားဖို့နောက်ဆုံးတစ်ခုကတော့လူတွေရဲ့ဝိညာဉ်ကိုကဲတင်ဖို့နဲ့နိုင်ငံတော်ကိုကုစားဖို့ပါပဲတဲ့ဆရာစောစောအောင်ကဆက်ပြောပါတယ်ရုပ်ပစ္စည်းချမ်းသာဖို့ကြွယ်ဝဖို့ပြည့်စုံဖို့ဆိုတာတိတ်မခတ်ဘူးတကယ်ခတ်တာကစိတ်တက်အရေးအရာမှာအားနေနေတာအောက်တန်းကျနေတာချွတ်ချုံကျနေတာတွေကိုဖြည့်ဆည်းဖို့ကတိတ်ခတ်တယ်သိပ္ပံနဲ့ဤပညာကလည်းချစ်ချစ်ရရမကယ်နိုင်ဘူးစိတ်တက်မှာဆွဲကပ်နေတဲ့နာတာရှိယောဂမျိုးကိုကဲတင်နိုင်တာစာပေအနုပညာပဲရှိတယ်တဲ့အခုကျွန်တော်တို့တိုင်းပြည်ဟာနာမကျန်းဖြစ်နေတယ်တော်လှန်ရေးဖြစ်နေတယ်စစ်ဖြစ်နေတယ်နာမကျန်းဖြစ်နေတာကိုကုစားဖို့တော်လှန်ရေးကိုမောင်းနှင်ဖို့စစ်ကိုနိုင်အောင်တိုက်ဖို့စာပေနဲ့အနုပညာရဲ့အခန်းကဏ္ဍကဘလို့ရေးပါပါတယ်ဘုရားအောင်ဆန်းရဲ့အယူအဆအနုပညာဆိုတာရှိတာပဲလင်မယားဘဝမှာလဲအနုပညာမဲ့ရင်လင်မယားကွဲမှာပေါ့ဒီလိုပဲတော်လန်ยีမှာလဲအနုပညာရှိတာပဲအနုပညာမြောက်မှာတော်လန်ยีဟာလဲတကယ်တော်လန်ยีအစ်စ်ပဲ1943နွေဦးဟာတကယ်တော်လန်ยีအစ်စ်အခုຫນွေဦးလောက်စစ်တဲ့တော်လှန်ရေးမြန်မာမှမပြောနဲ့ကဘာမှတော့မရှိသေးဘူးဒါကျွန်တော်ပြောတာမဟုတ်ဘူးကဘာကျော် The Economist Magazine ကပြောတာစစ်တိုက်ဖို့လူတို့ကပိတ်ဆံကိုတရားတဲ့နီးနဲ့မရရအောင်ရှာတယ်အခုຫນွေဦးမှာကျွန်တော်တို့ဖက်စစ်တပ်ကိုတိုက်နေတာလူတို့ရဲ့ချွေးနှဲစာနဲ့တိုက်နေတာပဲအဲ့ဒီချွေးနှဲစာဘယ်ကလာတယ်လဲအဲ့ဒီချွေးနှဲစာတွေကိုကိုချင်းစာတရားကစုဝေးရောက်ရှိလာတာပဲကိုချင်းစာတရားကဘယ်ကလာတာလဲကိုချင်းစာတရားဟာစာပေအနုပညာကလာပါတယ်စာပေနဲ့အနုပညာဟာစာနာနားလည်နိုင်စွမ်းနဲ့ဖေးကူမျှဝေနိုင်စွမ်းကိုပေးပါတယ်စစ်ဆိုတာနိုင်ငံရေးရဲ့အဆက်ဖြစ်ပါတယ်နိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့မရတော့တဲ့အခါစစ်ရေးနည်းနဲ့ဖြည့်ရှင်းရတာပါပဲစစ်ရေးနည်းနဲ့ဖြည့်ရှင်းတဲ့အခါနိုင်ငံရေးအမြင်မှန်ဖို့အင်မတန်ရေးကြီးတယ်စစ်တိုက်တယ်ဆိုတာနိုင်ငံရေးကိုကြည်စံတဲ့ထဲ့တိုက်တာပဲနိုင်ငံရေးဥဆောင်မှုမှန်မှစစ်ရေးမှန်မယ်နိုင်ငံရေးဥဆောင်မှုမဟန်ရင်စစ်ရေးကမဟန်ပါဘူးစစ်နဲ့တော်လှန်ရေးကာလမှာနိုင်ငံရေးနဲ့စာပေအနုပညာတို့ဟာခွဲခြားလို့မရတသားတည်းပါပဲဒီနေ့ကျွန်တော်တို့စစ်အာဏာရှင်စနစ်ကိုတော်လှန်နေတယ်ဒီနေ့ကျွန်တော်တို့စစ်တိုက်နေတယ်တိုက်ပွဲဝင်နေတဲ့ကျွန်တော်တို့အားလုံးရဲ့နှလုံးသားတွေဟာဘဝအရလက်တွေ့အခြေအနေအရကြမ်းခက်မာကျောနေတယ်ကျွတ်ဆတ်ကြမ်းရှာနေတယ်အဲ့ဒီကြမ်းခက်ကြမ်းရှာနေတဲ့နှလုံးသားတွေနူးညံ့လာအောင်ဖြည့်သိမ့်ပေးဖို့လိုတယ်ဘယ်တော့မှကျိုးပဲ့မသွားဘူးမုံတိုင်းကိုအန်တုရင်ဆိုင်နိုင်တယ်မိုးမခပင်တွေကပျော့ပြောင်းတယ်ပျော့ပြောင်းခြင်းသည်တန်ဆွမ်းခြင်းဖြစ်တယ်လို့ဒဂုံတာယာဆိုတယ်ကျွန်တော်တို့ဟာခေတ်စကားနဲ့ပြောရရင် flexible ဖြစ်ရမယ် mobile ဖြစ်ရမယ်ပြောင်းနိုင်ပြင်နိုင်ရမယ်ရွှေလွယ်
လျားလွယ်ရမည်ဓာတ်တွေကိုစာပေအနုပညာကသင်ကြားပေးနိုင်တယ်ဒီနေ့နွေဦးတော်လန်ရေးထံပိုးတုံးဒီမှာအတူယုံနေတဲ့ပခုံးသားနှစ်စုံတစ်ခုကနိုင်ငံရေးပခုံးသားတစ်ခုကစစ်ရေးပခုံးသားစာပေအနုပညာဟာနိုင်ငံရေးပခုံးသားမှာဝိညာဉ်တွေ့တယ်အဲ့ဒီနိုင်ငံရေးပခုံးသားမှာဝိညာဉ်တွေ့ငင်နေတဲ့စာပေအနုပညာထဲမှာမီဒီယာတွေရဲ့အခန်းကဏ္ဍဟာလဲကြီးကြီးမားမားပါဝင်နေပါတယ်ဒီအထဲမှာကရုတ်ကျင်းတွေထဲကဘုံခိုကျင်းတွေထဲကလွတ်မြောက်နေမည်ထဲကစာစင်တွေစာဆောင်တွေဂျာနယ်တွေဝက်ဘ်ဆိုက်တွေတာဝန်ကြည်ကြပြီးရေမီဒီယာမှန်ရင်တန်ဖိုးနှစ်ခုရှိစမြဲတမိုင်းတန်ဖိုးနဲ့အလွမ်းတန်ဖိုးအလွမ်းတန်ဖိုးဆိုတာကအနာဂတ်ကိုယုံကြည်မျှော်လင့်တဲ့အလှတရားတန်ဖိုးအလှတရားကသာလျှင်အမှန်တရားကိုမွေးဖွားပေးနိုင်တာဖြစ်တယ်အဝေးRadio NUG မှာဆက်လက်အသံလွှင့်နေပါတယ်။အခုတခါ PVTV ရဲ့နေ့စဉ်သတင်းများကိုထထအင်ဒရာအောင်မှဖတ်ကြားပေးပါမယ်ခင်ဗျာ။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမထထအင်ဒရာအောင်မှဒီကနေ့အတွက်ပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့ KNI အမျိုးသားညအခမ်းအနားကို KNI ပြည်နယ်အတိုင်းအမြန်ကောင်စီကတဝန်လွှာပေးပို့တဲ့သတင်းမှာဒီကနေ့ဇွန်လ22ရက်နေ့မှာကြောက်တဲ့148နှစ်မြောက်ကင်းဤအမျိုးသားနေ့အခမ်းအနားကိုကင်းဤပြည်နယ်အတိုင်းအမြန်ကောင်စီကတဝန်မှာပေးပို့ခဲ့ပါတယ်။ဆရာနာရှင်နဲ့အာနာရှင်စနစ်ကြဆုံးရေးကကျွန်တော်တို့အားလုံးရဲ့တူညီတဲ့ရည်မှန်းချက်ပန်းနိုင်ဖြစ်တာကြောင့်ညီညွတ်တဲ့ပေါင်းစည်းမှုနဲ့အတူတကွဆက်လက်ကြိုးပမ်းအားထုတ်ကြဖို့အထူးတိုက်တွန်းတယ်လို့တဝန်မှာမှရေးသားထားပါတယ်။ဆရာနာရှင်မှန်သမျှချုပ်ငင်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးအမျိုးသားတန်းတူရေးတရားမျှတရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုအပြည့်အဝအာမခံနိုင်တဲ့ Federal Democracy စနစ်ကိုအခြေခံတဲ့ဖွဲ့စည်းပုံတရက်ပေါ်ထွန်းရေးအပြင် KNDP နဲ့အတွင်းကိုပိုင်ပြဋ္ဌာန်းခွင့်ကိုအပြည့်အဝကျင့်သုံးဖော်ဆောင်နိုင်ရေးတို့အတွက်ကျိုးပန်းအကောင့်ထဲဖော်ဆောင်သွားမယ်လို့ဂရိတ္တစာပြုရင်းတဝန်ဘောက်ကိုပေးပို့လိုက်တယ်ဆိုပြီးဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချေဖုံရီလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။ရှမ်းပြည်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကျင်ရေးတပိတ်အင်အားစုကဒီကနေ့မှာအကြမ်းဖက်စစ်တပ်ကြာရှုံးရေးအဖြစ်အာရုံဥတပိတ်ပြစ်လုပ်ပါတယ်။တော်လန့်ပြည်သူတွေကຫນွေဥမှသည်ဖက်ဒရယ်စီသို့ဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ချွေးမှုတွေနဲ့ချစ်တက်လက်လေခဲ့တာပါ။စကိုင်းတိုင်းငါမြင်ဆောင်ကလေးမျိုးလူလူတပိတ်ကတပိတ်တရားဟောတာနဲ့အကျန်းဘတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ကြပါရယ်။တော်လန့်ပြည်သူတွေကငါမြင်ဆောင်ကလေးမျိုးလူလူတပိတ်ဟောပြောဝင်နဲ့ဗေဒပြန်အန်ကိုခဲပန်းပန်လျက်ပဲဆိုတဲ့စာသားကိုကင်ဆယ်ပြီးဆန္ဒပြလှုပ်ရှားမှုပြုလုပ်ခဲ့တာပါ။ရမပင်စလိန်ကြီးဟောပေါင်းဆောင်တပိတ်ကတော့အကျန်းဘတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကို823ရက်မြောက်ဖြစ်တဲ့ဒီကနေ့မှပြုလုပ်ပါရယ်။တော်လပ်ပြည်သူတွေကရွာပေါင်းစုံလူလူတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးတော့ချီတက်ဆန္ဒပြခဲ့ကြတာပါ။ကဏီမြို့နယ်မှာတော့နှွေဦးတော်လှန်ရေးတပိတ်အင်အားစုကဦးဆောင်ပြီးချေးရွာလေးရွာကပြည်သူတွေနဲ့အတူဆုတောင်းတပိတ်ပြုလုပ်ကြပါရယ်။တော်လပ်ပြည်သူတွေကခေတ်အဆက်ဆက်နဲ့မြမနှွေဦးတော်လှန်ရေးကာလတလျှောက်ကြဆုံးကြွေလွင့်သွားတဲ့ရဟန်းရှင်လူကျောင်းသားမိဘပြည်သူတွေကိုဆုတောင်းမြတ်တာပို့တာရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အပါအဝင်ဖမ်းဆီးခံထားရတဲ့ပြည်သူတွေအလုံးဘေးကင်းချမ်းသာစွာအမြဲဆုံးလွတ်မြောက်ရေးဆုတောင်းတာတွေကိုပြုလုပ်ခဲ့ကြပါတယ်။သောတာရှင်များခင်ဗျာအခုနောက်ဆုံးထုံးလွှင့်ပေးမှာကတော့တက်ကီယားရဲ့ငါတို့အမိမေဆိုတဲ့တော်လန်ရေးတေးဂီတကိုထုံးလွှင့်ပေးမှာဖြစ်ပါတယ်ခင်ဗျာ။
ောင်းနေပြီပေးစခဲ့သမျှမင်းရဲ့ကြောင်းတွေကဘာမှမဟုတ်ဘူးတင်သူရှောင်းမှရောက်မယ်ခင်တချို့လဆလို့ပြီညလင်းတစ်ခုနဲ့ဝဲခဲ့တော့လည်းဆန်လာခဲ့ပြီအမ်မဲ့တွေလက်တကယ်မှားတယ်ကိုရိုက်သူစမဲ့ရဲ့ရဲ့လက်တွေကဘာမေရှင်တံပါတီရောင်ဆုံးပန်းများလေးဖူးပန်းကြစေမြမပြေရဲ့တန်ချိုးသေးအိမ်ချာများတိုင်းလာပါကြရဲ့ကလေးလေးရောင်ငူလေးဒီကစိုးဒီဝေပါစေတာယာစေတောင်းလာတော့မိမေခံချေတို့ရင်ဒီပြီအမောင်ကိုခွေးလုံးလေးဆောင်ပြီးချေရမို့တာအောက်ကတဲ့တစ်စိမ်ညာတွေလာချင်စေတဲ့ပြီလူတွေမင်းချောင်ပြောနေပြီအမှန်တရားနဲ့သမိုင်းကိုချီYou're not get free ဒီနေ့ကိုခေတ္တရန်နာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြောင်းလဲဆိုပြကြပါလို့ရှင်ရေဒီယိုအန်ယူဂျီကိုမနေ့ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ19.7 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သူဖွေသားများကဆုတောင်းလိုက်ရပါတယ်ဆန်ဖရန်စစ္စကိုဘေးအေရီးယားအခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြရဲ့ရေဒီယိုအန်ယူဂျီဖြစ်ပါလိမ့်ရှင်အရေးတော်ပုံအောင်ရမည်